ဒီတစ်ပတ်သူ့အကြောင်းစီစဉ်မှာတော့လက်မှုအတက်ပညာနဲ့တည်သားကားလေးတွေပြုလုပ်နေတဲ့ကိုစီရနဲ့မိတ်ဆက်ပေးမှာပါမြန်မာနိုင်ငံမှာတစ်ချိန်ကအသုံးပြုခဲ့ပြီးအခုတော့တိတ်တာမတွေ့ရတော့တဲ့ကားတွေကိုပုံစံတူကားအသေးလေးတွေကိုသူကဖန်တီးပါတယ်ဒီကားလေးတွေကိုမျိုးဆက်သစ်တွေလည်းသိစေဖို့ရည်ရွယ်ချက်ရောနောက်သူ့ရဲ့ဝါသနာရောပေါင်းပြီးတော့အခုလိုဖန်တီးတာဖြစ်တယ်လို့ဆိုပါတယ်သူ့အကြောင်းစီစဉ်မှာကိုကောင်းဆိုင်ဟင်းကရိုက်ကူးတင်ဆက်ထားပါတယ်ရှင်လက်မှုပိုင်းကိုကျွန်တော်ကဟိုငငယ်လေးတွေကလည်းအရန်လှုပ်ဖြစ်တယ်ပေါ့နော်ခလေးဘွားတွေကဟိုအဲ့လိုမျိုးကြောင့်ကျွန်တော်ကဒီကားလေးတွေလှုပ်ဖြစ်တယ်အများစုကိုယ့်အကူပဲဒီလိုပေါ့ဟိုအတွေ့အကြုံလေးနဲ့တင်ယူပြီးတော့ဟိုတွေ့သမျှမြင်သမျှကြားသမျှလေးတွေတင်ယူပြီးတော့အဲ့ဒါလေးနဲ့ကျွန်တော်ပြန်လှုပ်ကြည့်တယ်ပေါ့နော်လှုပ်တော့အဆင်ပြေတယ်ဟိုအပြင်ကပုတ်အပြင်မှာရှိခဲ့တဲ့ကားပုံစံလေးတွေလည်းကျွန်တော်အဓိကထားပြီးတော့လှုပ်ဖြစ်တယ်39ဟိုဟာလေးတွေကိုကျွန်တော်ဟိုဟာလေး39ဘိုက်ဘူးလေးတွေကိုစပြီးတော့စလုပ်ဖြစ်တယ်ပေါ့နော်ကျွန်တော်ဘာဖြစ်လို့ပျောက်ကွယ်ရောမယ့်ကောင်းလေးတွေမို့လို့ဘာဖြစ်လို့လက်ရှိလည်းပျောက်ကွယ်သွားပြီပေါ့တော်တော်တချို့နေရာမှာရှာလို့တော့မရတော့အဲ့လိုအကြောင်းလေးကြောင့်ကျွန်တော်လုပ်ဖြစ်တယ်ပေါ့စပြီးပထမစဉ်းစားမိတယ်ပေါ့အဲ့ဒါလေးစလုပ်ဖြစ်တယ်ဒါပေမဲ့ကျွန်တော်အဲ့လိုဟိုတီးတဒါကြီးတော့မလုပ်ဖြစ်ဘူးပေါ့ဟိုဝါသနာပါတဲ့လူလောက်ပဲနည်းနည်းပါးပါအဲ့လိုဟိုဖြစ်ဖြစ်လုပ်ဖြစ်တယ်ဟိုဟာပေါ့နောင်ကလေးတွေလည်းမြင်မှုအောင်လို့နောက်ပြီးတော့အခုရှိတဲ့ကားတွေဆိုတာလည်းဒီဈေးွက်ထဲမှာအလွယ်တကူဝယ်လို့ရနိုင်တယ်အခုခက်ပေါ်ကားတွေကအခုကျွန်တော်တို့ဒီဒါကျွန်တော်ခန့်ငယ်ရစီးခဲ့တဲ့ကားတွေဒီ39ဘိုက်ဘူးပေါ့နော်ချက်ပလက်ပုံစံမျိုးတွေနောက်ပြီးတော့ဟို၄ဘင်းတွေရုံးသုံးမာစာဂျစ်တွေနောက် T 11တွေနောက် BN တွေဆိုတာဒါတွေကဟိုမရှိတော့ဘူးပေါ့နော်တဖြည်းဖြည်းနဲ့ပျောက်ကွယ်သွားတော့ဒါတွေနောင်လောင်လောသားတွေလည်းမြင်မှုအောင်ကလေးတွေလည်းမြင်မှုအောင်လူငယ်တွေလည်းသိအောင်ကျွန်တော်ကအဲ့ဒါလေးကိုအဓိကလုပ်ဖြစ်တယ်ပေါ့ကျွန်တော်တို့တစည်းတစည်းကိုဒီလုပ်ဖို့ကျွန်တော်အတွက်5ရက်တပတ်အချိန်ယူရတယ်အဲ့လိုအချိန်ပေးပြီးတော့ကျွန်တော်လုပ်ရအဲ့လိုအခက်ခဲလေးတွေရှိတာပေါ့အချိန်ခက်ခဲရှိတယ်နောက်ပြီးတော့ဒီကုန်ကျန်းပိုင်းအခက်ခဲရှိတယ်ကုန်ကျန်းပိုင်းဆိုတာကျွန်တော်တစ်သားနဲ့ပတ်သက်တဲ့ကုန်ကျန်းတွေဆိုကျွန်တော်အလွယ်တကူဝယ်လို့မရတယ်တခါတလေအဲ့တစ်သားတော့အတုံးလိုက်ကိုစိတ်ရတဲ့ခါတွေလည်းရှိတယ်ကျွန်တော်လိုချင်တဲ့ site ကိုမရတယ်ကျွန်တော်အဲ့လိုစိတ်ပြီးတော့တုံးရတဲ့ခါတွေလည်းရှိတယ်အလွယ်တကူဝယ်လို့မလွယ်တဲ့အဲ့ကိစ္စတစ်ခုရယ်နောက်ပြီးတော့အချိန်မလောက်တာရယ်တကယ်လို့ကျွန်တော်လှုပ်လိုက်တဲ့ကားလေးတစ်စီးကိုကျွန်တော်ထိုင်ကြည့်နေရတာကိုကျွန်တော်အရန်ဟိုကြိုက်နေတတ်တယ်ပေါ့နော်။ဘာလို့လဲကိုယ့်ရဲ့ဒါကိုတာသမီတယောက်လိုမျိုးကျွန်တော်အဲ့ခံစားမှုတွေကိုကျွန်တော်အများတန်းလိုချင်။ဆိုကျွန်တော်ကအခုတစည်းပြီးသွားတယ်ဆိုရင်ဒါတခါလေးကျွန်မတချို့လိုချင်လို့လာဝယ်လို့ကျွန်တော်ရောင်းခဲ့မယ်ဆိုရင်တခါလေးနှမျောမိတယ်။မရောင်းချင်ဘူး။ဒါပေမဲ့လည်းဩငါတော့အချိန်မီလှုပ်လို့ရတာပဲဆိုတဲ့ငါအချိန်မီပြန်လှုပ်လို့ရတယ်ဆိုတဲ့အတွေးနဲ့ပဲကျွန်တော်ရောင်းပလိုက်တယ်။ရောင်းပလိုက်တယ်ဆိုတာလည်းဟိုကိုယ်တယောက်နဲ့ခံစားနေလို့မပြီးဘူးလေ။ဟုတ်တချို့ဝါသနာတူတဲ့လူတွေရှိတယ်သူတို့မလုံနိုင်ဘူးအချိန်လည်းမပေးနိုင်ဘူးလုံနိုင်ခဲ့မယ်ဆိုရင်လည်းသူတို့အချိန်မပေးဘူးကြောင်းကြောင်းရအောင်အဲ့တော့တကယ်လို့ကျွန်တော်ဟာကိုကြိုက်တယ်ဆိုကျွန်တော်ရောင်းလိုက်တယ်သူတို့လည်းအမြတ်တုံးလို့တိတ်နေပါတော့အဲ့တော့ကိုကျွန်တော်ဟိုပျော်တယ်ပေါ့နော်ပျော်ရှင်ပြီးတယ်ဟုတ်ကဲ့ तू ကကိုယ့်ရဲ့ဒီလက်မှုပညာကိုတန်ဖိုးထားတယ်တင်းဆဲပြားတယ်အဲ့ဟိုဘယ်လဲတည်တက်တက်လေးဟိုကစနစ်တကျလေးလည်းတင်းတယ်အဲ့တော့ကိုကျွန်တော်သူတို့ချီတကယ်လို့သူတို့နဲ့တွေ့ခဲ့မယ်ဆိုရင်ဒီကားလေးတွေကိုပြန်ကြည့်ပြီးတော့ကျွန်တော် PD ဖြစ်တယ်အဲ့ခံစားမှုပါนีนาวินญาကလေးတွေဟာဒီကားတွေမမြင်ဘူးသူတို့ဟိုပါဘောနော်မသိဘူးဘောဒါပေမဲ့ကြားဘူးတယ်ဒီကားတွေဒါပေမဲ့သူတို့မမြင်ဘူးဒါပေမဲ့ကျွန်တော်လှုပ်တဲ့အခါမှာသူတို့မြင်တော့အော်ဒီကားဒီလိုပုံစံလေးလားသူတို့ကတော့သူတို့ကလေးအတွင်းတော့စိတ်ကူးမှန်းစားမှာပေါ့ဒါပေမဲ့ကျွန်တော်ကတော့အတက်နိုင်ဆုံးတူအောင်တော့လှုပ်တယ်တူအောင်လည်းတော့ဒါပေမဲ့ဟိုပြီးပြည့်စုံနေဆိုတော့မရှိဘူးချွင်းချက်တော့ရှိမှာပေါ့ကွာတကယ်ကားလို့တော့တကယ်ကားနဲ့တူအောင်လှုပ်တယ်ဆိုရင်တော့အလုံးဟိုအပြည့်ဝကြီးတော့တူဖို့ဆိုတော့တိတ်မလွယ်ဘူးဒါပေမဲ့အတက်နိုင်ဆုံးတော့ကျွန်တော်လက်ရပိုင်း quality ဘိုင်းကိုကျွန်တော်အဓိကကြိုးစားပြီးတော့လှုပ်ပြီးကျမကြီးကောင်းတည်း၍လုံးနိုင်တည်းတော့ကျွန်တော်လုပ်ပါမယ်ဟိုကျွန်တော်ဘယ်လောက်ဘလောက်တော့တစီထိုးတာကျွန်တော်အဲ့လိုတော့မရှိဘူးကျွန်တော်လုံးနိုင်တယ်ကြောင့်ကျမကြီးကောင်းတယ်အဲမတည်ဘူးဆိုရင်တော့ကျွန်တော်လုံးနေဦးမယ်ကျမကြီးလည်းကောင်းနေတည်းဆိုတော့ကျွန်တော်လုံးနေဦးမယ်ဘာလို့ဆိုတော့ကျွန်တော်ကဒီကိုယ့်မြန်မာနိုင်ငံမှာဒီလိုမျိုးလုပ်တတ်တယ်ဆိုတော့ကျွန်တော်ဟိုတချို့တွေကနိုင်ငံသားမှာပဲဒါတွေကလုံးကြတာများတယ်ဟမ်းမေတို့ကျွန်တော်လည်းတွေ့ဘူးတယ်ဟမ်းမေတို့ကျွန်တော် YouTube ပေါ်တွေမှာလည်းကြည့်ဘူးတယ်ဒီကားယူလေးတွေလုပ်တာတွေပါတယ်တချို့ကျွန်တော် YouTube တွေဝင်ကြည့်လည်းတွေ့ခဲ့ဘူးတယ်အဲကျွန်တော်အရန်သဘောကြတယ်။အခုနိုင်ငံလေးမှာမြန်မာနိုင်ငံသားတွေမှာဒီလိုလှုပ်တတ်တယ်ဆိုတော့ကျွန်တော်ဟိုလိုတော့ဟိုရှိတယ်ဆိုတော့ကျွန်တော်လည်းသိစေချင်တယ်ပေါ့
ကိုနောက်ကဘာမပြောဘူးဟိုပြောဟိုဒီအာရှဒေသဆိုရင်လေဒီလိုမျိုးလုပ်တဲ့လူတွေဒီနိုင်ငံမှာရှိတယ်ဆိုတော့ကျွန်တော်ဟိုမြန်မာနိုင်ငံသားတယောက်အနေနဲ့ကျွန်တော်ဒီလိုလုပ်ရတော့ကျွန်တော်ဂုဏ်ယူတယ်ဒါနောက်သားတွေအတွက်လည်းတကယ်လို့ဟိုကလေးတွေအလူဒုတ်ချင်တယ်တီးချင်တက်ချင်တယ်ဆိုတော့ကျွန်တော်ပြပေးလို့ရကျွန်တော်တော့ဒါကျွန်တော်ဟိုတိတ်ပြီးတော့ခက်ခဲတော့မရှိလားအော်ကျွန်တော်လက်ဆင့်ကမ်းကျင်တဲ့ကလေးတွေကိုတက်စီရင်ဒါပေမဲ့ကျွန်တော်အလုံးနဲ့ကျွန်တော်ဟာနေရဟိုအဲ့လိုမျိုးစိတ်ဝင်စားတဲ့လူကလေးကိုတိတ်မတွေ့ဘူးမတွေ့ဖြစ်တိတ်လည်းမတွေ့ဘူးဟိုတမျိုးပဲပေါ့နော်အဲ့လိုစိတ်ဝင်ရစိတ်ဝင်စားရဘူးအဲ့လိုလေးတွေရှိတယ်အဲကျွန်တော်တော့တင်မျိုးစမ်းလာရှိတယ်ကလေးတွေ